အားလုံးမင်္ဂလာပါရှင်။ဘတ်စကိုက်တင်ကြရရနေပြီးတော့ကျေးဇူးလိုက်ပါရရှင်။ဒီရှိကတော့ဆိုရနက်စနစ်တဲ့ဘာသာရအားလုံးကိုတင်ချပေးနေတယ်ဒီရှိဖူးဖြစ်ပါတယ်။ဒီရှိကိုဒီနေ့စတိုရာရန်လူမှုရေးဘာသာအခန်းလေးပကံခင့်အကြောင်းကိုတအားသမီးနဲ့အတူဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်။ Okay အဲ့တော့အချိန်မှတော့ငါတအားသမီးတို့ကပကံခင့်ရဲ့ပကံနိုင်ငံတော်ပေါ်ပေါက်လာပုံနေပကံနိုင်ငံတော်တည်နှံ့အောင်ခေဆက်ဆက်မင်းနေရဘလို့လုတ်ခဲ့ရလဲဆိုတဲ့အကြောင်းနေပကံနိုင်ငံရဲ့စီးပွားရေးတွေပကံနိုင်ငံရဲ့လူမျိုးမှုဘဝတွေအကြောင်းကိုလေ့လာခဲ့ပြီးဖြစ်ပါတယ်။အဲ့တော့ဒီနေ့မှာဆိုလို့ရှိရင်ပကံခေတ်မှာဘလို့စာပေတွေရှိခဲ့တယ်လဲဆိုတာကိုဆက်လက်ပြီးတော့လေ့လာကြည့်အောင်ပါ။ Okay အဲ့တော့ပကံခေတ်မှာဘလို့စာပေတွေရှိခဲ့တယ်လဲဆိုတာကိုလေ့လာကြည့်အောင်။အမှတရှိကပုံလေးပြထားပါတယ်။အဲ့ပုံလေးထဲမှာဆိုလို့ရှိရင်ဒီပုံလေးကိုမြင်ဘူးသလား?တအားသမီးတို့သိပါသလား?အဲမြင်ဘူးရယ်မြင်ဘူးရယ်ဆိုလို့ရှိရင်ဒါကိုဘယ်အတန်းမှာမြင်ဘူးတာလဲဘယ်မှာမြင်ဘူးတာလဲဘယ်အတန်းမှာမြင်ဘူးတာလဲအဲ့ဒါကိုအဲဟုတ်တယ်အဲ့ဒါကိုကြောက်စာလို့ခေါ်ရယ်အဲ့ရောအဲ့ကြောက်စာတိုင်းလို့ခေါ်ရယ်အဲ့ရောဘာကြောက်စာတိုင်းလို့အဲ့ဒါကိုခေါ်ပါသလဲတောက်သမီးကိုမြင်ဘူးထားရယ်ဆိုတော့ဒါလေးကိုမှတ်မိမယ်လို့ထင်ပါရယ်အဲ့ကြောက်စာတိုင်းလေးကိုဘာကြောက်စာတိုင်းလို့ခေါ်မလဲဟုတ်ပါရဲ့ဒါကဒုတိယရမ်းမှာတအားသမီးကိုတင်ကြခဲ့ပြီးရဲ့မြစီဒီကြောက်စာတိုင်းဖြစ်ပါရဲ့သူကဘာသာလေးမျိုးနဲ့ရေးထုတ်ထားတဲ့မြန်မာနိုင်ငံမှာဘယ်မကဘဲနဲ့ကဘာထီအောင်မှာထင်ရှားခဲ့တဲ့မြစီဒီကြောက်စာဖြစ်ပါရဲ့အဲ့ဒီအကြောင်းအရာကိုတော့တအားသမီးတို့ကဘယ်မှာလည်လာခဲ့ပြီးပြီလဲဆိုလို့ရှိရင်အဲ့ဒီကြောက်စာတွေရဲ့အကြောင်းကိုဒုတိယရမ်းမှာတင်ကြခဲ့ပြီးသွားပြီဖြစ်ပါရဲ့ညစီဒီကြောက်စာအကြောင်းဟုတ်ပြီနော်ကဲဒါဆိုရင်ဆက်ပြီးတော့သင်္ကန်းစာလေးကိုဆက်ပြီးတော့လေ့လာကြည့်အောင်ပါကဲစာပိုင်လေးကိုဖတ်ကြည့်ပါမယ်ပကံခေတ်တွင်ပြူမွန်ပါဠိမြန်မာစာပေအရေးသားတို့ကိုတွေ့ရှိခဲ့သည်မြန်မာစာပေသည်စတေရာစုပကံခေတ်အစောပိုင်းကာလ၌စတင်ထွန်းကားခဲ့သည်ညစီဒီကြောက်စာသည်ပကံခေတ်တွင်ရေးထိုးခဲ့သောကြောက်စာများအနက်အထင်ရှားဆုံးကြောက်စာဖြစ်သည်ထိုကြောက်စာကိုကျန်စစ်သားမင်းဤသားတော်ရာဇကူမာမင်းသားကပြူမွန်ပါဠိမြန်မာဘာသာလေးမျိုးဖြင့်ရေးထိုးခဲ့သည်ဟုတ်ပြီနော်အဲ့တော့ပကံခေတ်မှာဘာရှိခဲ့လဲဆိုရင်ပြူပကံခေတ်မှာဘလူစာပေအရေးသားတွေကိုတွေ့ရလဲဆိုလို့ရှိရင်ပြူမွန်ပါဠိမြန်မာဆိုပြီးတော့စာပေ၄မျိုးကိုတွေ့ရပါမယ်အဲ့တော့စာပေတွေကမြန်မာစာပေကကြတော့စတေရာစုပကံခေတ်အစောပိုင်းကာလမှာစပြီးတော့ထွန်းကားခဲ့တာဖြစ်ပါတယ်မြစီတီကြောက်စာကပကံခေတ်မှာရေးထိုးထားတဲ့ကြောက်စာတွေထဲမှာအထင်ရှားဆုံးကြောက်စာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်အဲကြောက်စာတွေကအဲ့ကြောက်စာတွေကိုကျက်စစ်သားမင်းကြီးရဲ့ဒါတော့ရာဇကူမာမင်းသားကပြူမွန်ပါဠိမြန်မာဘာသာစကားလေးမျိုးနဲ့ရေးထိုးခဲ့တာပါအဲ့ဒါဆိုရင်ပကံခေတ်မှာဘလို့စာပေရေးသားတွေထွန်းကားခဲ့တယ်လို့ပြောရင်ဘာစာပေထွန်းကားခဲ့ရလဲအဲပြူမောပါဠိမြန်မာစာပေအရေးသားတွေထွန်းကားခဲ့တာအဲ့တော့မြန်မာစာအဲ့ဘာသာစကားလေးစာပေလေးမျိုးတွေကမြန်မာစာပေကဗနေရာစုမှာစာပေတော့ထွန်းကားခဲ့ရလဲဆိုရင်အဲဟုတ်ပါတယ်စတေရာစုပကံခေတ်အစောပိုင်းကာလမှာစပြီးတော့ထွန်းကားခဲ့ရဖြစ်ပါတယ်အဲ့တော့အဲ့ဒီကြောက်စာတွေအားလုံးထဲမှာအထင်ရှားဆုံးသောကြောက်စာကဘယ်ကြောက်စာလဲလို့ပြောလို့ရှိရင်ပကံခေတ်မှာရေးထိုးခဲ့တဲ့မြစိတီကြောက်စာကကြောက်စာတွေအားလုံးထဲမှာအထင်ရှားဆုံးကြောက်စာဖြစ်ပါတယ်အဲ့တော့အဲ့ဒီကြောက်စာကိုသူကရေးထိုးခဲ့တာလဲဆိုလို့ရှိရင်ကျန်စစ်သားမင်းကြီးရဲ့ဒါတော့ရာဇကူမာကရေးထိုးခဲ့တာဖြစ်တယ်အဲ့တော့ရာဇကူမာကအဲ့ဒီကြောက်စာကိုဘာသာစကားတွေနဲ့ရေးထိုးခဲ့တာလဲဆိုလို့ရှိရင်ပြူမွန်ပါဠိမြန်မာဆိုတဲ့ဘာသာ၄မျိုးနဲ့ရည်ထိုးခဲ့တာဖြစ်ပါတယ်။ကဲဟုတ်ပြီနော်။အဲဒါဆိုရင်ကြောက်စာလေးအကြောင်းကိုတချို့တို့သိခဲ့ပြီးသွားပြီ။ဒါတော့သမီးတို့သိသွားပြီဆိုရင်ငယ်မေကွန်းလေးဖြေကြည့်အောင်ပါ။ပကံခေတ်မှာဘလို့စာပေအရေးသားတွေတွေ့ရတယ်လေ။ပကံခေတ်မှာအထင်ရှားဆုံးသောကြောက်စာကဘာကြောက်စာလဲ။ဘာကြောင့်ထင်ရှားတယ်ထင်တယ်လဲ။အဲ့တော့ကဲအားဆိုရင်ပကံခေတ်မှာပထမအဆုံးမေကွန်းလေးပကံခေတ်မှာဘလို့စာပေရေးသားတွေကိုတွေ့ရလဲဆိုရင်ပကံခေတ်မှာပြူမွန်ပါဠိမြန်မာစာအရေးသားတွေကိုတွေ့ရပါတယ်။ပကံခေတ်မှာထင်ရှားဆုံးသောကြောက်စာဘာကြောက်စာလဲဆိုရင်အဲမြစီတီကြောက်စာဖြစ်ပါတယ်။
မြန်စီဒီကြောက်စာကဘာကြောင့်မလို့ထင်ရှားလဲဆိုလို့ချင်းမြန်စီဒီကြောက်စာကပြုံမွန်ပါဠိမြန်မာဘာသာတစ်မျိုးစီအဲ့ဘာသာစကားလေးမျိုးနဲ့ရေးထားတဲ့အတွက်ကြောင့်မလို့စာပေတန်ဖိုးနဲ့သမိုင်းတန်ဖိုးကြီးမားတယ်ဟုတ်တယ်နော်အဲ့ဒါကြောင့်မလို့ထင်ရှားတာဖြစ်ပါတယ်မြန်မာလာမကဘူးကဘာလက်ရှိသွားရလေအဲ့ဒီကြောက်စာကိုစိတ်ဝင်စားပြီးတော့ကဘာထီအောင်မှာနာမည်ကြီးရဲ့ကြောက်စာတစ်ခုဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဘာကြောင့်လို့ထင်ရှားရထင်တယ်လဲလို့ပြောလို့ရှိရင်မြန်မာစီဒီကျောင်းစာကပြုံမွန်ပါဠိမြန်မာဘာသာဆိုရဲဘာသာစကားလေးမျိုးနဲ့ရေးထိုးထားတဲ့အကြောင်းမလို့အဲစာပေတန်ဖိုးနဲ့သမိုင်းတန်ဖိုးကြီးမားတယ်။ဒါကြောင့်မလို့လေမြန်မာစီဒီကျောင်းစာကထင်ရှားတာဖြစ်ပါတယ်။ကဲဒါဆိုရင်သင်ခန်းစာလေးကိုဆက်ပြီးတော့လေ့လာကြည့်အောင်ပါ။ကဲဒီမှာဆိုလို့ချင်းဒီစတာတော့မမြင်ရအောင်ဒါပေမဲ့စလုံးပုံစံလေးတော့တအားသမီးမြင်ရမယ်ထင်ပါတယ်။ပြူစာအရေးအတာမွန်စာအရေးအတာပါဠိစာအရေးအသားမြန်မာစာအရေးအသားဆိုပြီးတော့အဲ့ဒီကြစာတိုင်းမှာစာပေအရေးအသားတွေကိုတွေ့ရမှာဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့အဲ့ဒီစာပေအရေးအသားကမြန်မာစီဒီကြောက်စာမှာရေးထိုးထားတဲ့ဘာသာစကားလေးမျိုးနဲ့ရေးထိုးထားတဲ့ကြောက်စာမှာရေးထားတဲ့ဘာသာစကားတွေရဲ့အရေးအသားတွေကိုအဲ့ဒီပုံထဲမှာဖော်ပြထားတာဖြစ်ပါတယ်။ပကံအောင်သွားမယ်ဆိုတော့တအားသမီးအဲ့ဒီကြောက်စာကိုကိုယ်တိုင်လက်တွေ့ကြည့်ပြီးတော့အဲပြူစာပေအရေးအသားဘယ်လိုလဲမွန်စာပေအရေးအသားဘယ်လိုလဲပါဠိစာပေရေးသားဘလို့လဲမြန်မာစာပေရေးသားဘလို့လဲဆိုတာဟုတ်သားသမီးပကံခက်တော်ကရေးသားခဲ့တဲ့ရေးသားတွေကိုသိမှာဖြစ်ပါတယ်အဲ့တော့အမ်ပကံခက်မာတော့ကတောက်သမီးသိအောင်ပြပြမြန်မာစာပေရေးသားကတော့အဓိကရေးရပေါ့နော်အဲ့တော့ကြောက်စာရင်းမှာကြတော့လူနေမှုကြောက်စာရင်းမှာဘာရေးကြလဲဆိုရင်ပကံခက်ကလူတွေကသူတို့ရဲ့လူနေမှုဘဝတွေစီးပွားရေးအကြောင်းတွေကိုအဲကြောက်စာရင်းကိုဖတ်ခြင်းအပြင်သူတို့ပကံခက်မှာရှိတဲ့လူတွေရဲ့လူနေမှုဘဝတွေစီးပွားရေးဘာရေးစီးပွားရေးလူဘယ်လိုမျိုးလုပ်ကင်ကြတယ်ဆိုတာကိုတည်နိုင်တယ်ပေါ့နော်အဲ့ဒီစာပေရေးသားတွေကိုကြည့်ခြင်းအပြင်မြန်စီဒီကြောက်စာကကြတော့ဘယ်မှာရှိလဲဆိုရင်ပကံမြို့တောင်ဘက်မှာရှိရဲ့မြင်းကပါရွာမှာရှိပြီးတော့မြန်စီဒီဖရာအနီးမှာရှိရဲ့အဲ့ဒါကြောင့်မလို့မြန်စီဒီဖရာအနီးမှာတွေ့ရတဲ့အတွက်ကြောင့်လို့အဲ့ဒီကြောက်စာကိုမြန်စီဒီကြောက်စာလို့ခေါ်တာပေါ့နောက်တစ်ခုကကြောက်အဲ့ဒီကြောက်စာကိုကုပြာတိကြောက်စာလို့လည်းခေါ်ကြသေးတယ်တချို့တွေကကြတော့လေရာဇာကုမာမြန်သားကရေးထိုးထားတဲ့အတွက်ကြောင့်မလို့ရာဇာကုမာကြောက်စာဆိုပြီးတော့လည်းခေါ်ကြရဲ့နော်အဲ့တော့မြားစီကြီးကြောက်စာကသူကရာဇကုမာမင်းသားရေးထိုးခဲ့တယ်ဆိုတော့ရာဇကုမာမင်းသားကအဲကျန်းစစ်သားမင်းရဲ့သားတော့ရာဇကုမာမင်းသားရေးထိုးထားတယ်အဲ့တော့သူကအဲ့သူရေးထိုးတဲ့အချိန်မှာထေရဝါဒဗုဒ္ဓသာသနာပေါ့နော်အဲ့ဗုဒ္ဓသာသနာတော်ကထွန်းကားနေတဲ့အချိန်ထွန်းကားပြန့်ပွားနေတဲ့အချိန်ဖြစ်ရတဲ့ကြောင့်မလို့ဗုဒ္ဓတရားတော်တွေကိုလည်းသူကထည့်ပြီးတော့ရေးသားခြင်းတယ်ဒါကြောင့်မလို့သူကပါဠိစာပေရေးသားကိုလည်းဗုဒ္ဓဘာသာတိုးတက်စေဖို့အတွက်ပေါ့နော်သူကပါဠိစာပေရေးသားကိုလည်းထည့်ပြီးတော့ရေးသားထားတယ်ဒါပြီးတော့ပြုံမွန်လူမျိုးတွေနဲ့လည်းသူတို့ကအတူရှင်တွဲနေထိုင်နေပေါ့တိုင်းရင်းသားစီးလုံးညီညွတ်မှုကိုလည်းဖော်ပြခြင်းနဲ့အတွက်ကြောင့်မလို့အဲ့ဒီပြုစာပေရေးသားနဲ့မွန်စာပေရေးသားကိုလည်းသူကထည့်ပြီးတော့ရေးထိုးထားခဲ့တာဖြစ်ပါတယ်အဲ့တော့အဲ့ဒီမြားစီဒီကြောက်စာရေးသားကိုကြည်ချင်းအပြင်တအားသမီးကဘာရေးသိနိုင်လဲဆိုလို့ရှိရင်အဲပကံခေတုံးကထေရဝါဒဗုဒ္ဓသာသနာပါဠိစာပေရေးသားကိုပါနေရတဲ့ကြောင့်မလို့ပကံခေမှာထေရဝါဒဗုဒ္ဓသာသနာထွန်းကားခဲ့ရဲဆိုတာကိုလည်းသိနိုင်တယ်။ပြူစာပေရေးသားတွေမွန်စာပေရေးသားတွေပါနေရဖြစ်ရတဲ့ကြောင့်မလို့လေအဲ့ဒီခေတုံးကအဲဘယ်လိုပြောရမလဲပြူနဲ့မျိုးမွန်လူမျိုးတွေပေါ့နော်ပြူမွန်ဗမာပေါ့အဲ့ဒီလူမျိုးတွေကအလူရှင်တွေပြီးတော့အဲတိုင်းပြည်ကိုစီလုံးညညရေးရှိရခဲ့တယ်ဆိုတဲ့အကြောင်းကိုလည်းသိနိုင်ပါတယ်။အဲ့တော့မြန်စီဒီကျောက်စာကပကံခေတ်မှာထွန်းကားခဲ့တဲ့စာပေအရေးသားတွေကိုလည်းလေ့လာနိုင်သလိုပကံခေတ်တိုင်းရင်းသားတွေရဲ့စီလုံးညညမှုကိုလည်းမြင်နိုင်တယ်။နောက်ပြီးတော့ကျောက်စာအဲ့အရေးသားတွေပဲမဟုတ်ဘဲနဲ့ပကံခေတ်မှာဆိုလို့ရှိရင်ကျောက်စာမှင်စာတွေကိုလည်းပကံခေတ်လူမှုရေးတို့နိုင်ငံရေးတို့စီးပွားရေးအကြောင်းအရာတွေကိုလည်းအဲ့ကျောက်စာတွေပေးစာမှင်စာတွေမှာလေ့လာနိုင်ပါတယ်။အဲ့ကျောက်စာတွေမှင်စာတွေတော့တအားသမီးတို့ကကိုပြောင်ကြီးကိုဖရားတွေမှာမင်းသားအေးသားတွေကိုလေ့လာနိုင်တယ်အဲတချို့တို့တချို့သွားတဲ့ဝါတော့အဲ့ဒီဝါတော့တိတိချာချာအကြောင်းသားတွေနဲ့အဲ့လိုမျိုးသွားခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ပြရတဲ့ခေကိုပဲရောက်ခဲ့ဒါပေမဲ့ကြောက်စာကြီးကိုတော့ဖရားမကြီးရဲ့ကြောက်စာတွေကိုတော့တိတိချာချာဟိုအချိန်ရက်ကြောက်ကြလည်းမသွားတော့ကလေးတွေနဲ့သွားတာ sorry ရက်ကြောက်ကြလည်းမလေ့လာနိုင်တော့ပြရတဲ့ထဲမှာဟိုပကံခေရဲ့လူနေမှုဘဝတွေဟိုသူတို့ရဲ့ပကံခေရဲ့ဝတ်စားစင်ပုံတွေပကံခေလူနေမှုဘဝတွေကိုအဲ့မှာပြရတဲ့ထဲမှာပြထားတဲ့ဟာလောက်ပဲအဲ့လောက်ပဲကြည့်ခဲ့ရလေ့လာဖြစ်ခဲ့ပေါ့နော်တိတိချာချာတော့ကိုရှင်ကြီးတချို့လည်းသွားပြီးတော့မလေ့လာဖြစ်ခဲ့သေးဘူးအဲ့တော့နေတဲ့ချာချာချင်းပြီးတော့လေးလာကြမှာလေးရဲ့အဲ့မှာလေးပကံခက်မှာရှိရဲ့ဖရားတွေမှာကြောက်စာတွေမင်းစာတွေပကံခက်ကအဲ့မင်းစာတွေကိုကြည့်ကြရင်ပကံခက်လူနေမှုဘဝတွေစာပေရေးသားတွေကဘယ်လိုရှိလဲဆိုတာကိုဒီချိန်ကိုလေးလာခြင်းနဲ့တအားသမီးကိုလည်းအဲ့လိုမျိုးအခွင့်ကြုံရင်လေးလာကြပါ
ဒါဆိုရင်သင်ခန်းစာလေးကိုဆက်ပြီးတော့လေ့လာကြအောင်။စာပိုင်လေးကိုဖတ်ကြည့်ပါမယ်။ပုဂံခိကြောက်စာများတွင်ပုဂံခိ3ဝောဟာရရီပုဂံခိအုပ်ချုပ်ရေးစီတရားစီရင်ရေးစီးပွားရေးလူမှုရေးဘာသာရေးနဲ့သာသနာရေးပညာရေးနဲ့ဘာသာရေးဆိုင်ရာအကြောင်းအရာများပါဝင်နေ။ထို့ကြောင့်ပုဂံခိကြောက်စာများသည်မြန်မာစာပေအတွက်အရေးပါသောစာပေအထောက်အထားများဖြစ်သည့်ကြောက်စာများအပြင်နိုင်ငံဆေးရေးမင်စာများနှင့်ခေါင်းလောင်းစာများကိုလည်းရေးသားခဲ့ကြသည်။အဲ့တော့ပုဂံခိမာရဲ့ကြောက်စာတွေပုဂံခိ3အဲ့ဒီကြောက်စာတွေမှာပုဂံခိမာရေးထုတ်ခဲ့တဲ့ကြောက်စာတွေထဲမှာဆိုရင်ပုဂံခိ3ဝါရရေးပုဂံခိအုပ်ချုပ်ရေးတရားစီရင်ရေးစီးပွားရေးလူနေလူမှုရေးပညာရေးသာသနာရေးဆိုရယ်ပုဂံခိမာထုံးကားခဲ့တဲ့အဲ့ဒီအရာတွေပေါ့နော်အဲ့ဒီအကြောင်းအရာတွေအများကြီးပဲပါဝင်နေဒါကြောင့်မလို့ပုဂံခိကြောက်စာတွေကမြန်မာစာပေအတွက်အရေးပါတဲ့အစားစာပေအထောက်အထားတွေဖြစ်တယ်အခုချိန်မှာဆိုလို့ရှိရင်အဲ့ခေတ္တကလူတွေကလည်းမရှိတော့ဘူးဆိုတော့အဲ့ခေတ္တကဘလူးစာပေထွန်းကားခဲ့လဲပါလဲဆိုတာကိုဘလူးစာပေထွန်းကားခဲ့လဲအုပ်ချုပ်ရေးကဘလူးရှိလဲတရားစီရင်ရဘလူးရှိလဲစီးပွားရေးရောဘလူးရှိလဲပညာရေးရောတို့တို့ခေတ္တကဘလူးရှိခဲ့လဲဆိုတာကိုရှင်တို့ကမသိနိုင်ဘူးအဲ့ခါကျတော့ဘလူးမျိုးပြန်ပြီးတော့အဲ့ခေတ္တကအဲ့လိုမျိုးကိစ္စတွေကိုသိနိုင်လဲဆိုလို့ရှိရင်အဲ့ဒီပကံခေတ္တကရေးသားခဲ့တဲ့ကြောက်စာရင်းမှာကြည်ချင်းအဖြစ်ဘယ်ခေတ္တကအုပ်ချုပ်ရေးကဘလူးရှိရဲ့တရားစီရင်ရစီပွားရေးလူမှုရေးပြန်ခင်မှာရှိတဲ့လူတွေရဲ့ပညာရေးကဘလို့ရှိခဲ့တယ်သူတို့ရဲ့ယုံကြည်ကိုးကွယ်မှုဆိုင်ရာဘာသာရေးကဘလို့ရှိခဲ့တယ်ဆိုတာကိုအဲဒီကြောင့်ဆာရီကိုလေ့လာကြည့်မှသာသိနိုင်ပါတယ်အဲဒါကြောင့်မလို့အဲဒီပြန်ခင်မှာရေးထုတ်ခဲ့တဲ့ကြောင့်ဆာရီကဒီချေလို့မြန်မာလူမျိုးတွေအတွက်မြန်မာစာပေအတွက်ကိုအရန်ကိုအရေးပါတယ်စာပေတောက်ထားတယ်ဖြစ်ပါတယ်ကြောင့်ဆာရီပဲလားဆိုတော့မဟုတ်ဘူးကြောင့်ဆာရီအပြင်နိုင်ငံဆေးရေးမင်စာတွေခေါင်းလောင်းစာတွေကိုလည်းတွေ့ရတယ်အဲ့တော့နယံစီမင်စာဆိုတာကဘာကိုပြောတာလဲဆိုလို့ရှိရင်ဆေးမင်နဲ့နယံနေမှာရေးထားတဲ့ဖရားရဲ့နယံနေလိုအဲ့လိုနေရာမှာရေးထားတဲ့စာတွေအဲ့ဒါကိုတော့ဆေးမင်နဲ့နယံနေမှာရေးထားတဲ့အတွက်ကြောင့်မလို့ဆေးမင်နဲ့ရတဲ့အတွက်ကြောင့်မလို့နိုင်ငံစီးမှန်စာလို့ခေါ်ပါတယ်နောက်တစ်ခုကကျတော့ခေါင်းလောင်းစာခေါင်းလောင်းစာကကျတော့ခေါင်းလောင်းမှာမတန်းတင်ခဲ့ရပါဘူးပုဂံခေရဲ့သူကအစာပေရေးသားတွေခေါင်းလောင်းနေမှာရေးထားပြီးတော့ပုဂံခေရဲ့လူနေမှုဘဝတွေကိုလည်းသိနိုင်တယ်စာပေရေးသားတွေကိုလည်းအဲ့ခေါင်းလောင်းစာမှာလေ့လာနိုင်တယ်ပေါ့နော်ဖရားဆိုလို့ရှိရင်လည်းဒီဖရားကိုဘယ်နှခုနှစ်ကတက်ခဲ့ပါလဲဆိုပြီးတော့တက်ခဲ့တဲ့ခုနှစ်အဲဖရားမှာဘယ်လိုမျိုးသူတို့ပြုလုပ်ခဲ့တယ်ဆိုတဲ့အကြောင်းအရာတွေအဲ့ဒါတွေကိုလည်းဖះမှာရေးခဲ့ရတဲ့အကြောင်းမလို့ခုနှစ်တက်ဂရိတ်ဒီဖះကဘယ်တော့တီးခဲ့တယ်ဆိုတဲ့အကြောင်းအရာတွေကိုလည်းသိနိုင်တယ်အဲ့လိုမျိုးသိနိုင်တာလည်းလောက်ဆိုမဟုတ်ဘူးသူတို့ရေးထားခဲ့တဲ့ရေးသားတွေကိုသိကြည့်ခြင်းအဖြစ်ဘလို့စာပေတွေထွန်းကားခဲ့တယ်လူနေမှုဘဝတွေဘလို့ရှိခဲ့တယ်ဆိုတာကိုလည်းလေ့လာနိုင်တယ်အဲ့ဒါကြောင့်မလို့ပကံခေတ်မှာကြောက်စာအပြင်နိုင်ငံဆေးရေးမင်စာခေါင်းလောင်းစာတွေမှာလည်းပကံခေတ်ရဲ့လူနေမှုဘဝတွေကိုဒီချိန်တော့သိနိုင်ပါတယ်ဒါဆိုရင်ဒီလိုပကံခေတ်ရဲ့စာပေရေးသားတွေကိုလေ့လာခဲ့ပြီးသားပြီဆိုလို့ရှိရင်မိကွန်လေးဖြည့်ကြည့်အောင်မေကွန်လေးကပကံခိကြောက်စာကဘယ်စာပေအတွက်အထောက်အထားဖြစ်တယ်လဲ။နောက်မေကွန်တခုကပကံခိမှာကြောက်စာအပြင်တခြားဘာစာတွေရေးသားခဲ့ကြတယ်လဲ။ကြည့်ကြည့်ပါဦး။ဟုတ်ကဲ့ပထမမေကွန်လေးကပကံခိကြောက်စာကဘယ်စာပေအတွက်အထောက်အထားဖြစ်လဲဆိုရင်အဲဟုတ်ပါတယ်မြန်မာစာပေအတွက်အထောက်အထားဖြစ်ပါတယ်ပုဂံခေတ်မှာကြောက်စာအပြင်တခြားဘာသာတွေရေးသားခဲ့တလေဆိုရင်ပုဂံခေတ်မှာကြောက်စာအပြင်အဲနိုင်ငံဆေးမင်စာနဲ့ခေါင်းလောင်းစာတွေကိုလည်းရေးထုတ်ခဲ့ကြပါတယ်ရေးသားခဲ့ကြပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်သင်ခန်းစာလေးကိုဆက်ပြီးလေ့လာရအောင်ကဲမေခွန်လေးပုဂံခေတ်များစီတီကြောက်စာကိုရေးထုတ်ရမယ်အဘဲကြောင့်ဘာသာစကားလေးမျိုးကိုသုံးစွဲခဲ့သည်ဟုထင်ပါသည်ရဲ့ကဲမေခွန်လေးကိုဖြည့်ကြည့်ပါပြီးလို့ရှိရင်ဒီရက်နဲ့အဖြေလေးတိုက်ကြည့်ပါမယ်ခေရဆိုတော့တမီးပြီးလို့ယူဆပါတယ်အဖြေလေးတိုက်ကြည့်ရအောင်ဆိုတော့နောက်တော့ပကံခိကြောက်စာမှာဘာသာစကားလေးမျိုးကိုဘယ်ဘာသာစကားလေးမျိုးကိုသုံးဆက်ခဲ့ရလို့ထင်ပါတယ်လဲဆိုဒီမျိုးကုန်လေးရတော့လဲပါရနော်ပကံခိမှာပကံခိကြောက်စာလေးမှာဘယ်ဘာသာစကားတွေကိုဘာသာစကားလေးမျိုးအဘဲကြောင့်ဘာသာစကားလေးမျိုးကိုသုံးဆက်ခဲ့သည်ဟုထင်ပါသည်။ကဲအဲ့ဒါဆိုရင်သားတို့မျိုးကပကံခိမှာဘယ်ဘာသာစကားတွေကိုရေးထုတ်ခဲ့တယ်လို့ထင်ပါတယ်လဲအဲ့ဟုတ်တယ်ဒါကတော့သားသမီးတို့
ထင်မြင်ချက်ကိုကိုထင်မြင်တယ်လို့ရည်လို့ရတယ်။ဘာသာစကားလေးမျိုးထဲကဘာလို့လဲဆိုလို့ရှိရင်ဗုဒ္ဓတရားဝါဒဗုဒ္ဓသာသနာထွန်းကားခဲ့ရတဲ့ဆိုတဲ့အကြောင်းအရာကိုဖော်ပြတယ်လို့လည်းထင်တယ်။နောက်ပြီးတော့အဲပြူနဲ့မွန်စာပေရေးသားတွေကိုကြည်ချင်းအားဖြင့်ရေးထားတာကိုကြည်ချင်းအားဖြင့်ဆိုလို့ရှိရင်အဲ့ခေတုံးကပြူလူမျိုးတွေမုံလူမျိုးတွေနဲ့အတူပကံခေတ်မှာတိုင်းရင်းသားစီလုံးညီညွတ်ရေးတိုင်းရင်းသားစီလုံးညီညွတ်ရေးနဲ့ကောင်းမွန်ခဲ့ပြီးတော့နိုင်ငံလည်းအကျဉ်းသားရခဲ့ရဲဆိုတာကိုလေးလာနိုင်တယ်။တိုင်းရင်းသားစီလုံးညီညွတ်မှုရှိခဲ့တယ်ဆိုတာကိုလည်းသိနိုင်တယ်။နောက်ပြီးတော့ပကံခေတ်မှာမြန်မာစာပေရေးသားကလည်းအထူးကဖြစ်တယ်ဆိုတဲ့အကြောင်းအရာကိုသိနိုင်တယ်။အဲ့တော့ဘာသာစကားလေးမျိုးနဲ့ရည်ထုတ်ခဲ့တဲ့အဲ့ဒီအကြောင်းအရာလို့တာဝန်သမီးကစာချောင်းလေးတွေအဖြစ်ဒေဝေပြေဆုံးတဲ့စာချောင်းလေးတွေဖြစ်စီပြီးတော့ပြန်ပြီးတော့ရေးပေးလိုက်ပါ။ဟုတ်ပါပြီနော်။ကိုယ့်ရဲ့ထင်မြင်ချက်အတိုင်းလွတ်လပ်စွာရေးသားလို့ရပါတယ်။ကဲဒါဆိုလို့ချင်းတခြားတို့ပကံခီးရဲ့လက်မှုပညာတွေကိုစာပေကိုလေ့လာပြီးဆိုတော့လက်မှုပညာတွေကိုလေ့လာကြည့်အောင်။ကဲပကံခီးရဲ့လက်မှုပညာတွေဆိုလို့ချင်းပကံခီးရဲ့လက်မှုပညာမှာဒီမှာအဲ့မှာမြတ်စွာဘုရားတောင်းရင်သာမှစင်တက်လာပုံကိုပကံခိနယံစီပကြီးကအဖြစ်နဲ့ရေးသားထားတာဖြစ်ပါတယ်။အဲ့ဒီဥစားလေးကနယံစီပကြီးပါ။နယံမှာစေးမင်းနဲ့ရေးသားထားတဲ့ပကြီးပုံလေးဖြစ်ပါတယ်။ကဲအဲ့တော့အဲ့ဒီပုံကဘာပုံလဲ၊ဓာတ်ပုံလား၊ပကြီးပုံလား၊ဘာနဲ့ရေးသားထားတယ်ထင်တယ်လဲ။ဘယ်နေရာမှာရေးသားထားတယ်လို့ထင်ပါတယ်လဲ။အင်းဟုတ်တယ်။နယံစီပကြီးလို့ပြောရတဲ့ကြောင့်မလို့အစာအုံတို့အစာအုံတွေရဲ့အတွင်းနယံနေမှာစီးရောင်နေရဲ့ပကြီးအဖြစ်ရေးဆွဲထားတာဖြစ်ပါတယ်။အဖရားရဲ့အတွင်းထဲမှာဖရားចောင်းကန်ရဲ့အတွင်းထဲမှာသူကနယံစီးမင်တွေနဲ့နယံနေမှာပကြီးတွေကိုရေးဆွဲခဲ့တာပါ။အဲ့တော့မြတ်စွာဘုရားရဲ့တာဝန်ကနဲ့တည်းရဆင်းသက်လာတဲ့ပုံကိုဖရားရဲ့နယံမှာသူကအတွင်းထဲမှာရေးသားခဲ့တာဖြစ်ပါတယ်။ဒါအဲ့ဒါဆိုရင်စာပိုင်လေးကိုဖတ်ကြည့်ရအောင်။ပကံခေတ်မှာဗုဒ္ဓဘာသာကိုအခြေခံထားသောပကြီ၊ဗဘူး၊ပန်တော်၊ပန်တမို့စသောဘိတုကအနုပညာလက်ရာများကိုသာသနာအဆောက်အအုံများတွင်တွေ့ရှိရသည်။950ဇတ်တော်များနှင့်ဗုဒ္ဓဝင်နိုင်ငံစီးပကြီတို့ကိုဂုဖယအတွင်းနိုင်ငံပေါ်၌ရေးဆွဲကြသည်။ပကံခေတ်ပကြီ၊ဗဘူး၊ဘိတုကအနုပညာလက်ရာများသည်အဆင့်အတန်းမြင့်မားသောလက်ရာများဖြစ်သည်။နေ့စဉ်လူနေမှုဘဝတွင်အသုံးပြုသောအလားအပတစားစင်ပစ္စည်းများနဲ့လျာသုံးပစ္စည်းများကိုလည်းကျွမ်းကျင်စွာပြုလုပ်သုံးဆဲခဲ့ကြသည်။အဲ့တော့ပကံခေတ်မှာဗုဒ္ဓဘာသာကိုအခြေခံထားတဲ့ပကြီးကြီးခုနကပုံနေရလို့ပေါ့မြတ်စွာဘုရားတာဝန်နဲ့ပြည်ဆင်းသက်လာတဲ့ပုံကိုရေးဆက်ထားခဲ့ရဆိုရင်အဲ့ပုံကိုကြည့်ခြင်းအဖြစ်ပကံခေတ်မှာအဲဗုဒ္ဓဘာသာကိုအခြေခံတဲ့ပကြီးဘဘူးကြီးပန်တော်ကြီးပန်တမော်ကြီးစတဲ့အဲ့အရာကိုဘာလို့ခေါ်လဲဆိုရင်အဲ့ဒီဥစ္စာတွေကိုဘိတုကလက်ရလို့ခေါ်တယ်။အဲ့ဒီဘိတုကအနုပညာလက်ရတွေလေသာသနာအဆောက်အုံတွေမှာကြည်ချင်းအပြင်ပကံခေတ်မှာဘိတုကလက်ရတွေလည်းထုံးကားခဲ့ရဆိုတာကိုသိနိုင်တယ်။အဲ့ဒီဘိတုကလက်ရတွေမှာဆိုလို့ရှိရင်950ပိုင်လဲဆိုရင်950ဇတ်တော်ကြီးနဲ့ဗုဒ္ဓဝင်နယံစေးရေးပကြီးတွေကိုကိုဖျားတွေပေါ်မှာရေးဆွဲခဲ့တာဖြစ်ပါတယ်။အဲ့တော့ပကံခေတ်ပကြီးဘုဘဘိတုကလက်ရတွေကတဆင်လက်ရတွေကအစင်တက်မြင့်မာတဲ့လက်ရတွေဖြစ်တယ်။နေ့စဉ်လူနေမှုဘဝမှာအသုံးပြုနေတဲ့အလားပါအစင်တစားပစ္စည်းတွေလက်ရသုံးပစ္စည်းတွေကိုလည်းပကံခေတ်မှာကျွမ်းကျင်စွာနဲ့အသုံးပြုနေကြပြီဖြစ်ပါတယ်။အဲ့တော့နယံစေးရေးပကြီးဆိုတာဘာလဲလို့ပြောလို့ရှိရင်နယံစေးရေးပကြီးဆိုတာကကြတော့စေးရောင်စုံနေနဲ့ရေးချဲထားတဲ့ပကြီးကိုပြောတာပါ။အဲ့တော့အပမာတော့ပါတယ်ပစ္စယလို့ပါတဲ့ခါကျတော့ပစ္စယဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်ပစ္စယကကြတော့ဇေဒီရဲ့အောက်ရှိအဆင့်အစိတ်အပိုင်းကိုပြောတာဖြစ်ပါတယ်။ Okay နောက်တစ်ခုကကြတော့950ဇတ်တော်950ဇတ်တော်ကကြတော့ဘာပြောရလဲဆိုရင်မြတ်စွာဘုရားအဖြစ်သူမရောက်ခင်ဘဝအဆက်ဆက်ကအကြောင်းအရာတွေကိုပုံဖော်ပြီးတော့အဲပုံနေနဲ့တကွာရှင်းပြထားတယ်အရေးရှင်းပြပြီးတော့ပုံမရေးသားထားတဲ့ဇတ်တော်ပေါ့နော်အဲဒီဥစ္စာကတော့950ဇတ်တော်လို့ခေါ်ပါတယ်ဒါတော့တအားသမီးတို့သိအောင်ခက်စစ်လေးနေနဲ့ရေးပေးထားတာပါကဲစာပိုင်လေးကိုလေ့လာပြသပြီးဆိုလို့ရှိရင်မိကုန်းလေးဖြည့်ကြည့်အောင်ပါမကန်ခိရဲ့အနုပညာလက်ရာတွေကဘာတွေလဲဘလိုနေရာတွေမှာတွေ့ရသလဲ950ဇတ်တော်ရင်းနဲ့နိုင်ငံစည်းရေးပကြီးတွေကိုဘယ်နေရာမှာရေးဆွဲခဲ့ကြသလဲ။ဒီဖြည့်ကြည့်ပါအောင်။ Okay ပထမဆုံးမိကုံးလေးကိုဖြည့်ရမယ်ဆိုရင်ပကံခေရဲ့အနုပညာလက်ရာတွေကဘာလဲဆိုရင်ပကံခေရဲ့အနုပညာလက်ရာတွေကပကြီးပဘူးပန်တော်ပန်တမော်တို့ဖြစ်ပါရဲ့။ဘယ်နောက်တစ်ခုကဘလိုနေရာတွေမှာတွေ့ရသလဲအဲ့ဒီဥစ္စာတွေ။အင်းဟုတ်တယ်သာသနာအဆောက်အုံတွေမှာတွေ့ရပါတယ်။နောက်ပြီးတော့950ဇတ်တော်ကြီးနဲ့နေရစီးပကြီးကြီးကိုဘယ်နေရာတွေမှာရေးဆဲခဲ့ကြတယ်လဲ950ဇတ်တော်နဲ့ဇတ်တော်ကြီးရဲ့နေရစီးပကြီးကြီးကို
ဗမာရေထိုးခဲ့ကြလဲဆိုလို့ရှင်ခုဖျားတွေရဲ့အတွင်းနယံတွေမှာရေထိုးခဲ့ကြတာဖြစ်ပါရဲ့ကဲအဆင်မျိုးနေ့ဖြစ်ရမယ်နော်ကဲနောက်ပြီးတော့သင်္ကန်းကြောက်ဆက်ပြီးလေ့လာမယ်ကဲဒီမှာနန်းဖျားအာနန္ဒဖျားတပ်ပညုဖျားဆိုပြီးတော့ဖျားပုံ3ခုပြီးထားတယ်အဲ့မှာမင်းကလေးဖက်ကြည့်အောင်ပေးထားတဲ့ပုံတွေထဲမှာဘလို CD အမျိုးအစားတွေပါတယ်လေတစ်ခုနဲ့တစ်ခုတူးတလားဘလို့กว่าရှားပါတယ်လေဒါကတော့တောက်တမျိုးအဖြစ်ကတော့တယောက်နဲ့တယောက်တူးမှာမဟုတ်ဘူးเนาะပေးထားတဲ့ပုံ CD တွေက CD မျိုးအစားတွေကဘလို့မျိုးအစားတွေလဲဆိုတော့တောက်တမျိုးကသင်ခန်းစာကိုမလေ့လာသေးဘူးဆိုတော့မသိသေးရလေဖြစ်နိုင်နေเนาะဘလို CD မျိုးအစားတွေလဲတစ်ခုနဲ့တစ်ခုဘလို့กว่าရှားလဲဆိုတော့တောက်တမျိုးလိုလက်စာပြောကြည့်လို့ရပါတယ်မင်းတို့ဖျားရေပုံစံတစ်ခုနဲ့တစ်ခုမတူဘူးတစ်ခုကကြတော့ချွန်ချွန်လေးတွေတစ်ခုကကြတော့အလိုချွန်ချွန်လေးမဟုတ်ဘူးအဲလေးကောင်းလေးဖြစ်နေရပါညာတောက်သမီးတို့အဲအားလုံးကတယောက်နဲ့တယောက်ကတော့တူမှာမဟုတ်ပါဘူးတော့အဲ့တော့ဖျားပုံတွေကဘလို့กว่าချလဲဘလို့စီဒီမျိုးစားရဖြစ်လဲဆိုတာကိုတောက်သမီးတို့ကမသိသေးဘူးဆိုရင်တချေလုံးတော့ကတင်ငန်းစာလို့လေ့လာကြည့်ပါမယ်စီဒီပထိုးကျောင်းနဲ့ဘူဖျားများဆောက်လို့ရတွင်အဆောက်အုံအတွင်အုတ်စီပုံစနစ်ကြခြင်းဒုရေကြီးမာခြင်းအလင်းအမှောင်ယူပုံစနစ်ကြခြင်းတို့ကိုတွေ့နိုင်သည်ရှေးဦးဘူဖျားများသည့်အတွင်ပိုင်းမှောင်ပြီးနှိမ်သောပုံစံရှိသည်နန်းဖျားပထိုးသားများဖျားနှင့်အပေရနာဖျားတို့သည်ခေဦးဘူဖျားများဖြစ်သည်အာနန္ဒဖျားသည်အလွန်လက်ရမြောက်သောခက်လေဘူဖျားဖြစ်သည်ခင်နောင်းဘူဖျားများသည့်အတွင်ပိုင်း၌အလင်းရောင်ကောင်းစွာရှိပြီးမြင့်မာသောတွင်ချီသည်တပညုဘုရားသည်ခင်နောင်ကိုဘုရားဖြစ်သည်အဲ့တော့အနာတော်ကမေကွန်းလေးကိုတောက်တမျိုးပြန်ပြီးတော့ဖြေတတ်ပြီးထင်ပါတယ်နော်စားလေးကိုဖက်ပြူကြောင်ဇေဒီပထိုးကြီးចောင်းနေကိုဘုရားကြီးဆောက်လုပ်တဲ့နေရာမှာအဆောက်အုံအတွင်မှာအုတ်စီပုံကစနစ်ကြတယ်ဘုရားကြီးရဲ့ဒုတိယလည်းကြီးမားတယ်အလင်းအမှောင်ယူပုံကလည်းစနစ်ကြတာကိုဒီလိုတွေ့ရပါတယ်နောက်ပြီးတော့ခေဦးကူဘုရားတွေကကြတော့အဲ့မှာကူဘုရားတွေမှာဆိုလို့ရှိရင်ခေဦးကူဘုရားခေလဲကူဘုရားခေနောင်းကူဘုရားဆိုပြီးတော့အမျိုးအစားတွေဖွဲ့ပြရတယ်။ဘယ်လိုမျိုးဖွဲ့ချနိုင်လဲဆိုလို့ရှိရင်ခေဦးကူဘုရားတွေကကြတော့အတွင်ပိုင်းမှောင်ပြီးတော့နှိမ်သောပုံစံရှိတယ်။အဲ့ဒါဆိုလို့ရှိရင်အတွင်ပိုင်းမှောင်ပြီးတော့နှိမ်သောပုံစံတန်းရှိလို့ရှိရင်ဒါကခေဦးကူဘုရားလို့သတ်မှတ်လို့ရတယ်။နောက်ပြီးတော့ခက်လေကူဖေရခက်လေကူဖေရတော့ခင်းနောင်းကူဖေရတော့ကြာတော့အတွင်ပိုင်းမှာအလင်းရောင်ကောင်းတာကြည့်ပြီးတော့မြင့်မာတဲ့ပုံစံတန်းရှိရဲ့အဲ့တော့ဥမာနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ခေဦးဟိုအတွင်ပိုင်းနေပြီးတော့မှောင်တဲ့အတွင်ပိုင်းမှောင်ပြီးတော့နေသောပုံစံတန်းရှိရဲ့ဖေရအဲ့ဒါတွေကခေဦးကူဖေရအဲ့ဒါဆိုလို့ရှိရင်ဘယ်ဖေရလဲဆိုရင်အဲ့မှာနန်းဖေရခဏတော့ကပုံမာလေးလာခဲ့တယ်နန်းဖေရဆိုလို့ရှိရင်အတွင်ပိုင်းကမှောင်ပြီးတော့နေတဲ့ပုံစံတန်းရှိရဲ့ဒါကြောင့်မလို့နန်းဖေရကတော့ခေဦးမှာပေါ်ပေါက်ခဲ့တဲ့ပကံခီဦးမှာပေါ်ပေါက်ခဲ့တည်ထားခဲ့တဲ့ကုဖရားဖြစ်တယ်။ကဲနောက်တစ်ခုကကြတော့အဲနန်းဖရားအပြင်ကိုအဲ့မှာဆိုလို့ရှိရင်ပထိုးသားများဖရားတို့အပေရနာဖရားတို့ကလည်းခီဦးကုဖရားတွေပုံထဲမှာတော့နန်းဖရားတစ်ခုလည်းတွေ့ရတယ်ပေါ့။နောက်တစ်ခုကကြတော့အာနန္ဒဖရားအာနန္ဒဖရားကကြတော့လက်ရလည်းမြောက်တယ်လက်ရမြောက်တယ်သူကတော့ခက်လေကုဖရားပေါ့နော်အတွင်ပိုင်းနဲ့အလင်းရောင်ကောင်းတာရပြီးရောညံတော်ကလည်းမြင့်မာတယ်ပေါ့နော်အဲအကြောင်းမလို့မြင့်မာတော့အသွင်ရှိရဲ့အဲ့ဒါအဲ့ကြောင်းမလို့သူကတော့ခက်လေကုဖရားဖြစ်တယ်နောက်တစ်ခုကကြတော့တပညုဖရားတပညုဖရားကကြတော့ခင်နောင်းကုဖရားဖြစ်တယ်ဘာလို့လဲဆိုလို့ရှိရင်သူကခင်နောင်းကုဖရားတွေကအတွင်ပိုင်းမှာအလင်းရောင်ကောင်းတာရှိပြီးရောမြင့်မာတဲ့ပုံတန်ရှိရဲ့အဲ့ဒါကိုကြည့်ချင်းအပြင်တာကတော့ခင်နောင်းကိုဖျားဆိုတာကိုသိနိုင်ပါရဲ့ကိုဟုတ်ပြီနော်ဒါဆိုရင်ဖျားရဲ့ပုံတွေကဘလို့စီဒီမျိုးစားတွေလဲဆိုလို့ချင်းအဲခေအောင်ခက်လေကိုဖျားပုံစံတွေဖြစ်ပါရဲ့ဘလို့တခုနဲ့တခုတူလားဆိုတော့မတူဘူးဘလို့ဒီကွာချားလဲလို့ပြောလို့ရှိရင်သူကအဲအတွင်းပိုင်းပုံစံတွေအလင်းရောင်ရတဲ့ပုံစံတွေလဲမတူဘူးနောက်ပြီးတော့ဖျားရဲ့ညံတော်အမြင်တွေလဲမတူဘူးဘာလို့လဲဆိုလို့ချင်းခင်နောင်းမှာတေးတာခက်လေမှာတီးခဲ့တာအာခင်ဟိုခေဦးမှာတည်ခဲ့တာဆိုပြီးတော့အဲ့လိုမျိုးခေကာလာတွေတည်ခဲ့တဲ့ခေကာလာတွေကြွေးပြရတဲ့ကြောင့်မလို့ဖရာရဲ့ပုံစံကလည်းမတူတာဖြစ်ပါတယ်။ဟင်အဲ့တော့မေကွန်းလေးဖြည့်ကြာပကံခေဖရာအကြောင်းစီရီဆောက်လို့ရမှာဘလူရီဆောက်လို့ခေကြတယ်လေ။နောက်တစ်ခုခေဦးကူဖရာရဲ့ပုံစံကဘလူရှိတယ်လဲခေလဲကူဖရာရဲ့ပုံစံကဘလူရှိလဲခေနောင်းကူဖရာရဲ့ပုံစံကဘလူရှိတယ်လဲထင်ရှားတဲ့ခေဦးခေလဲခေနောင်းကူဖရာရဲ့ဘာရီလဲတဲ့ကဲပထမဆုံးမိကုံးလေးကိုဖြည့်ကြည့်ကြမယ်ဆိုရင်ဖရာအကြောင်းစီဒီအဆောက်လို့ရမှာဘလူဒီဆောက်လို့ခဲ့လဲဆိုရင်အဲဟာအတွင်းမှာအုတ်စီပုံစနစ်တကျထားတယ်ပြီးတော့ဒုရေကြီးမားတဲ့အလင်းမောင်ယူပုံလဲစနစ်တကျနဲ့ဆောက်လို့ခဲ့တာဖြစ်တယ်ခေဦးကိုဖရာရဲ့ပုံစံကဘလူရှိလဲဆိုရင်ခေဦးကိုဖရာရဲ့ကအတွင်းပိုင်းမှောင်ပြီးတော့နေတဲ့ပုံစံတန်းရှိတယ်နောက်တစ်ခု
အဲ့မှာဒီအဖြေလေးကိုအမကြီးပေးထားတယ်ခက်လေကူဖီးယားနဲ့ခင်းနောင်းကူဖီးယားတွေမှာဆိုလို့ရှိရင်အတွင်ပိုင်းမှာအလင်းရောင်ကောင်းစွာရပြီးတော့မြင်မာရဲ့ပုံသဏ္ဍာန်ရှိရဲ့ဟုတ်ပြီနော်နောက်ပြီးတော့ဘိသူကလက်ရည်တွေလည်းခက်လေနဲ့ခင်းနောင်းကူဖီးယားတွေမှာဆိုလို့ရှိရင်ဘိသူကလက်ရည်တွေလည်းတိုးတက်ပြီးတော့မြင်မာလာအောင်ပြရယ်အဲ့တော့ခေဦးကူဖီးယားတွေရဲ့ပုံစံဘယ်လိုရှိလဲလို့မေးရင်အတွင်ပိုင်းမှုံ၍မှောင်၍နှိမ့်တော်ပုံစံရှိသည်ခက်လေကူဖီးယားတွေရဲ့ပုံစံဘယ်လိုလဲဆိုရင်အတွင်ပိုင်းအလင်းရောင်ကောင်းစွာရပြီမြန်မာတော်ပုံစံရှိသည်ခေနောင်းကိုပြရတဲ့ပုံစံဘယ်လိုရှိလဲဆိုရင်အခက်လည်းနဲ့အတူတူပဲအတွင်မှာအလင်းရောင်ကောင်းစွာရရှိ၍မြန်မာတော်ပုံစံရှိသည်ဘိသူကလည်းရညာလည်းမြန်မာတို့တက်လာသည်ပေါ့ထင်ရှားတဲ့ခေဦးစီဒီကဘာလဲလို့မင်းအဲ့မှာသူကသုံးခုထင်ရှားတဲ့ခေဦးခေလေခေနောင်းစီဒီကဘာလဲလို့မင်းရဲ့အတွက်ကြောင့်မလို့ထင်ရှားတဲ့ခေဦးစီဒီကကြတော့အဲနန်းဖရာပထိုးသားများဖရာနဲ့အပေရဲ့နာဖရာတို့ဖြစ်တယ်ခေလေကူပြရကဘာလဲလို့ပြောလို့ရှိရင်အာနန္ဒာကူပြရနောက်ပြီးတော့ခင်နောင်းကူဘုရားကဘာလဲလို့ပြောလို့ရှိရင်ခင်နောင်းကူဘုရားဆိုလို့ရှိရင်တော့တပ်ပညုံဘုရားပေါ့ဒါကတော့ခင်နောင်းကူဘုရားကြီးဖြစ်ပါတယ်။ကဲနောက်တစ်ခုလောကနန္ဒာဇီဒီရွှေစံတော်ဇီဒီမင်္ဂလာဇီဒီအဲ့ပေးထားတဲ့ပုံတွေကဘလို့ဇီဒီမျိုးစားတွေလဲတစ်ခုနဲ့တစ်ခုတူလား။အဲတစ်ခုနဲ့တစ်ခုတော့မတူကြဘူး။ဘာလို့မတူရလဲဆိုရင်ခစ်ဦးတို့ခင်နာခက်လေတို့ခင်နောင်းတို့မှာဒီစားခဲ့ရတဲ့အကြောင်းမလို့သူတို့ရဲ့ပုံစံကလည်းတစ်ခုနဲ့တစ်ခုတူမနေဘူးပေါ့နော်။အဲ့တော့စားလေးကိုဖက်ကြည့်အောင်ပြန်ခစ်ဇီဒီကိုပြစ်စရာအစင်စင်ဇီဒီလုံးပတ်ပုံစံကိုကြည့်ပြီးတော့ခေဦးခစ်လေခနောင်းဆိုပြီးခနာကအလင်းမောင်ယူပုံညံတော်ရဲ့အမြင့်ုံနဲ့ဒီလိုကခေဦးမှတရားလားခစ်လေမှတရားလားခနောင်းမှတရားလားဆိုတော့ခွဲခြားခဲ့အခုအဲ့လိုမျိုးခွဲခြားတဲ့အပြင်နောက်ထပ်ခွဲခြားလို့ရသေးတယ်ဘာလို့ကြည့်ပြီးခွဲခြားမလဲဆိုရင်ပြစ်စရာပြစ်စရာဆိုခနာကပြောခဲ့ပြီးသားပဲဇီဒီရဲ့အောက်စီကနေပြီးအစိတ်အပိုင်းကိုပြောတာနော်ခက်စိတ်ရေးပြီးတာအဲ့တော့ခနောင်းဆိုပြီးတော့ရေဘူးရအပြင်ခွဲခြားနိုင်တယ်ဘယ်လိုလဲဆိုလို့ချင်းလောကနန္ဒာစီရီယာဆိုလို့ချင်းပြစ်စရာ3ဆင့်ရှိရဲ့ဟုတ်ပြီနော်ပြစ်စရာ3ဆင့်ရှိရဲ့နောက်ပြီးတော့ပြောင်းတိုင်းနဲ့တူတယ်ခေါင်းလောင်းပုံစီတီဖြစ်ပြီးတော့ခီဦးလက်ရာဖြစ်တယ်အဲ့တော့အစလိုတာကခီဦးကူဖီးယားတွေကကြတော့အဲပြစ်စရာ3ဆင့်ရှိရဲ့ပြောင်းတိုင်းနဲ့တူရဲ့ခေါင်းလောင်းပုံစီတီဖြစ်တယ်ဆိုရင်ဒါကခီဦးကူဖီးယားလို့ပြောလို့ရတယ်ဟုတ်ရှင်စနော်စီဒီကကြောပြစ်စရာ၅ဆင့်ရှိရဲခေါင်းလောင်းပုံစီဒီဖြစ်တယ်ခက်လေပုံစံအဲ့တော့ခက်လေပုံစံကဘာလဲလို့ပြောလို့ရှိရင်ပြစ်စရာ၅ဆင့်ရှိရဲခေါင်းလောင်းပုံစီဒီဖြစ်တယ်ဆိုရင်ဒါကခက်လေမှာဆောက်လို့ခဲ့ရနောက်ပြီးတော့ခင်နောင်းကြည့်မယ်ခင်နောင်းကဘာလဲဆိုလို့ရှိရင်ဥမာနေနဲ့ပြောမယ်ဆိုရင်ရှီစီကုံတို့မင်္ဂလာစီဒီတို့အဲ့ဒါကကြတော့ခင်နောင်းပါတဲ့ဘာလို့ကြည့်ပြီးတော့ပြောတာလဲဆိုလို့ရှိရင်ပြစ်စရာက၃ဆင့်ရှိရဲဒုဂျွန်နဲ့တူရဲခေါင်းလောင်းပုံစီဒီဖြစ်တယ်ဟုတ်ကဲ့နော်အဲ့အရာကိုကြည့်ခြင်းအဖြစ်ဖရားရေရဲ့ပြစ်စရာအစင်းနဲ့ဇီဒီလုံးဘတ်ပုံကိုကြည့်ပြီးတော့ခေဦးခေလေခေနောင်းဆိုပြီးတော့ခွဲခြားနိုင်တယ်တအားသမီးကိုနားလည်အောင်ပြန်ပြောရမယ်ဆိုလို့ရှိရင်ခေဦးကိုဖရားလို့ပြောရင်ခေဦးကိုဖရားရေကပြစ်စရာ3ဆင့်ရှိရဲ့ပြောင်းတိုင်းနဲ့တူရဲ့ခေါင်းလောင်းပုံဇီဒီဖြစ်တယ်ဒါဆိုရင်ခေဦးကိုဖရားအဲ့ဥမာနဲ့ကြည့်မယ်ဆိုလို့ရှိရင်လောကနန္ဒာဇီဒီကခေဦးကိုဖရားဖြစ်တယ်နောက်တစ်ခုခေဦးပြီးရင်ခေလေခေလေကိုဖရားကကြတော့ပြစ်စရာ5ဆင့်ရှိမယ်ခေါင်းလောင်းပုံစီဒီဖြစ်တယ်ဒါဆိုရင်ခက်လေကူဖေးရခက်လေကူဖေးရကြတော့ဥမာအနေနဲ့ကြည့်မယ်ဆိုရင်ရွှေစံတော်စီဒီဖြစ်ပါတယ်တခြားဖေးရတွေလည်းအများကြီးရှိပါသေးတယ်နောက်တစ်ခုကကြတော့ခင်နောင်းခင်နောင်းမှာရှိရဖေးရတွေကကြတော့ဘယ်လိုပုံစံခင်နောင်းမှာတည်ခဲ့တဲ့ဖေးရတွေကဘယ်လိုမျိုးလဲဆိုရင်ခင်နောင်းမှာတည်ခဲ့တဲ့ဖေးရတွေကပြည့်စရာက3ဆင့်ပဲရှိရဲ့ဟိုခေဦးကူဖေးရလိုပဲပြည့်စရာ3ဆင့်ရှိမယ်ဒါပေမဲ့သူကကြတော့ဒုတွေကကြတော့ဇေဒီရဲ့လုံးဘက်ကကြတော့ခေဦးနဲ့မတူတော့ဘူးဒူရှင်နဲ့တူတဲ့ခေါင်းလောင်းပုံစီတီဖြစ်ပါရဲ့အဲ့ဒါဆိုလို့ချင်းတော့ဒါကဘာလဲဆိုရင်ခင်နောင်းမှာတည်ခဲ့တဲ့ပုံစံအဲ့တော့ရွှေစည်းကုံနဲ့အဲ့ဒီဥပမာလေးပြင်နေကြည့်မယ်ဆိုရင်ရွှေစည်းကုံနဲ့မင်္ဂလာစီတီကတော့ဘာပုံစံဖြစ်တာလဲအဲခင်နောင်းမှာတည်ခဲ့တာဖြစ်ပါရဲ့ကဲအဲ့တော့ခဏတော့ပုံလေးကိုကြည့်မယ်ဆိုလို့ချင်းလောကနန္ဒာစီတီကဲအဲ့တော့လောကနန္ဒာစီတီကိုကြည့်မယ်ဆိုလို့ချင်းလောကနန္ဒာစီတီကအဲ့မှာပြည့်စရာ3ဆင့်ရှိရဲ့နောက်ပြီးတော့သူ့ရဲ့ဇီဒီလုံးပတ်ပုံစံကလည်းပြောင်းတိုင်းနဲ့တူရဲ့ခေါင်းလောင်းပုံဇီဒီကြီးဖြစ်တယ်ခေါင်းလောင်းပုံကြီးအပေါ်ကဒီမှာခေါင်းလောင်းပုံကြီးရှိနေတယ်အဲဒါကြောင့်မလို့လောကနန္ဒာဇီဒီကခေဦးမှာတည်ခဲ့တာဖြစ်တယ်နောက်တစ်ခုရွှေစံတော်ဇီရွှေစံတော်ဇီဒီကကြတော့ပြစ်စရာအဲ့မှာကြီးကြီးလိုက်ရင်ပြစ်စရာအစ်5ဆင့်ရှိရဲ့ပြစ်စရာအစ်5ဆင့်ရှိပြီးတော့
စီရီယာကြတော့ခေါင်းလောင်းပုံစီကြီးပစ္စည်းက၅ဆင့်ရှိတယ်။အဲဒါကြောင့်မလို့သူကတော့ခေလေမှာတိစောက်ခဲ့တယ်စီရီ။နောက်တစ်ခုကကြတော့မင်္ဂလာစီရီ။မင်္ဂလာစီရီကကြတော့ပစ္စည်းကတော့30မဲရှိရယ်။ဒုဂျုံနဲ့တူတဲ့ခေါင်းလောင်းပုံ။အရှိမတော့ကလောကနန္ဒစီရီလို့ရှေ့စနောစီရီလို့ခေါင်းလောင်းပုံနေမဟုတ်တော့ဘူး။သူရဲ့ခေါင်းလောင်းပုံကကြတော့ဒုဂျုံပုံစံဖြစ်တယ်။ဒုဂျုံခေါင်းလောင်းပုံစံ။အဲဒါကြောင့်မလို့ဒါကတော့ခင်းနောက်မှာတည်ခဲ့တဲ့ဖရားဖြစ်ပါရဲ့။အဲဒါဆိုရင်မြေကုန်းလေးဖြည့်ကြည့်အောင်ပကံခိစီရီကိုခေအောင်ခေလေခေနာခေဦးခေလေခေနာဟူ၍မြည်သည့်အရာကိုကြည့်ခွဲခြားနိုင်သည်နည်းရဲ့။ကဲဘာကိုကြည့်ပြီးတော့ခွဲခြားနိုင်လဲပထမမြေကုန်းလေးဖြည့်ကြည့်ပါအောင်။ဗါရင်ပကံခိမှာတည်ခဲ့တဲ့ဖရားတွေကိုခေဦးခေလေခေနာဆိုပြီးတော့ဘာကိုကြည့်ပြီးခွဲခြားနိုင်လဲဆိုလို့ရှိရင်ပြည့်စရာအစင်းနဲ့ဇီဒီလုံးပတ်ကိုကြည့်ပြီးတော့ခွဲခြားနိုင်ပါရဲ့။ဒုတိယမြေကုန်းရွှေစုံတော်စီရီရဲ့ပုံစံကဘယ်လိုလဲ။ဘယ်ခိရဲ့ဇီဒီလဲ။ရှိစနောစီရီရဲ့စီရီရဲ့ပုံစံကပြစ်စရာခေါင်းလောင်းပုံစီရီဖြစ်ပါတယ်ပေါ့နော်ရှိစနောစီရီရဲ့ပုံစံလို့မြည်ရတဲ့ကြောင့်မို့သူ့ရဲ့ပုံစံကပြစ်စရာ၅ဆင့်ရှိတဲ့ခေါင်းလောင်းပုံစီရီကဲအဲ့တော့ဘက်ခိရဲ့စီရီလဲအဲခက်လေရဲ့စီရီဖြစ်ပါတယ်ကဲနောက်ပြီးတော့လောကနန္ဒစီရီလောကနန္ဒစီရီရဲ့ပုံစံကဘယ်လိုလဲတဲ့ဘက်ခိရဲ့စီရီလဲအဲလောကနန္ဒစီရီရဲ့ပုံစံကကြတော့အလိုပုံစံလဲဆိုလို့ရှိရင်ပစ္စည်းအား၃ဆင့်ရှိပြီးတော့ပြောင်းနိုင်တဲ့တူတဲ့ခေါင်းလောင်းပုံစံဒီဖြစ်တယ်။အဲ့တော့ဘခိရဲ့ဇေဒီလဲအဲခိဦးရဲ့ဇေဒီဖြစ်ပါတယ်။နောက်တစ်ခုရွှေစည်းကုံဇေဒီရွှေစည်းကုံဇေဒီကကြတော့ဘလိုပုံစံရှိလဲဘခိရဲ့ဇေဒီလဲသူကခေဦးလားခေလင်လားခင်နောင်လားပေါ့နော်အဲဟုတ်ပါတယ်ရှေးစည်းကုံစီဒီကကြတော့ပြစ်စရာ3ဆင့်ပဲရှိပြီးတော့ဒုဂျုံနဲ့တူတဲ့ခေါင်းလောင်းပုံစံစီဒီဖြစ်တယ်ဒါကြောင့်မလို့ရှေးစည်းကုံစီဒီကတော့ခင်နောင်မှာတည်ခဲ့တဲ့စီဒီဖြစ်ပါတယ်ဘယ်ခေရဲ့စီဒီလို့မင်းခင်နောင်ရဲ့စီဒီဖြစ်ပါတယ်ကဲဒီမြေကုန်းလေးတွေကိုရမယ်ထင်ပါတယ်ကဲနောက်တစ်ခုမြေကုန်းလေးပကံခိရည်ခြင်းမှုအကြောင်းအရာများအနက်မှာတစ်ခုကိုရေးပါတဲ့ထိုအကြောင်းအရာများနဲ့ပတ်သက်ပြီးထင်ရှားသည်များကိုရှင်းပြပါအဲ့တော့ပကံခိမှာအကြောင်းအရာတွေကယဉ်ကျေးမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့အများကြီးရှိရဲ့အဲ့ဒီအကြောင်းအရာတွေကထင်ရှားတဲ့အကြောင်းအရာတစ်ခုကိုတာဟုတ်သမီးကရှင်းပြပြီးတော့တာဟုတ်သမီးတို့အဆင်ပြေတဲ့တစ်ခုကိုဖြေလို့ရတယ်ပကံခိမှာယဉ်ကျေးမှုကြီးအများကြီးရှိဆိုတော့အဲ့ဒီယဉ်ကျေးမှုကြီးအများကြီးကအဲတာဟုတ်သမီးတို့အဆင်ပြေတဲ့ယဉ်ကျေးမှုကိုဖြေနိုင်ပါတယ်ပကံခိရဲ့အနုပညာလက်ရာလားဘာလို့လို့ရှင်စာပေလားအဲ့လိုမျိုးပကံခိရဲ့လူငယ်မှုဘဝလားကြိုက်တဲ့ယဉ်ကျေးမှုတွေကိုဖြေလို့ရပါတယ်ကဲပြီလို့ရှင်မိကွန်လေးဖြည့်ကြည့်ပါမယ်။ကဲဒါတော့တောက်တမျိုးဖြည့်တာအောင်ဒီချက်ကနမူနာဖြည့်လေးတစ်ခုပေးပါမယ်။အဲ့တော့ဒီချက်ကကြတော့ပကံခိအကြောင်းအရာလေးကနေပြောမှာဘေးသူကလက်ရရဲ့အကြောင်းကိုဖြည့်လိုက်ပါရဲ့။အဲ့မိကွန်လေးကနှစ်ခုပကံခိရင်ကျေးမှုအကြောင်းအရာများအနေမှာတစ်ခုကိုရေးပါဆိုတော့ဒီချက်ကဘေးသူကလက်ရအကြောင်းရေးလိုက်တယ်။ထိုအကြောင်းအရာနဲ့ပတ်သက်ပြီးထင်ရှားတဲ့အကြောင်းထင်ရှားသည့်များကိုရှင်းပြပါဆိုတော့ရှင်းပြထားတယ်။ကဲဖတ်ကြည့်အောင်။ပကံခိရင်ကျေးမှုအကြောင်းအရာများအနေနဲ့ဘေးသူကလက်ရများဤထင်ရှားသည့်အချက်များမှာပကံခိစေဒီပထိုးဂူဖျားများဆောက်လို့ရတွင်အုတ်စီပုံစနေကြခြင်းဒုရေကြီးမာခြင်းအလင်းအမှောင်ယူပုံစနေကြခြင်းတို့ဖြစ်သည်အဲ့တော့နောက်ထပ်ရှင်းပြထားတဲ့အချက်လေးကိုထပ်ဖတ်မယ်ခိဦးဖျားများသည့်အတွင်းပိုင်းမှောင်ပြီးနှိမ်သောပုံစံရှိသည်ပြစ်စရာ၃ဆင့်ရှိပြီးပြောင်းတိုင်နှင့်တူသောခေါင်းလောင်းပုံစံသည်ဖြစ်သည်ခက်လေနှင့်ခင်နောင်းဂူဖျားများသည့်အတွင်းပိုင်းအလင်းရောင်ကောင်းစွာရရှိပြီးမြင့်မားသောပုံစံနှင့်ဘိသူကလက်ရာများလည်းတိုးတက်လာသည်ခက်လေစီဒီများသည့်ပစ္စည်းအား၅ဆင့်ကြည့်ပြီးခေါင်းလောင်းပုံစီဒီဖြစ်သည်ခင်နောင်းစီဒီများသည့်ပစ္စည်းအား၃ဆင့်ကြည့်ပြီးဒူးဂျွန်နှင့်တူသောခေါင်းလောင်းပုံစီဒီဖြစ်သည်ဆိုပြီးဒီကျတော့နမူနာဖြည့်လေးဖြည့်ထားတယ်တာဟုတ်သမီးကဘိသူကလက်ရမဖွဲနဲ့စာပေတို့ရင်ကြီးမှုတို့အဲ့ဒါတွေကိုလည်းဖြည့်လို့ရပါတယ်ဒီကျတော့တော့ဒါကနမူနာအဖြစ်ဖြစ်နေဒီကျကဘိသူကလက်ရရဲ့အကြောင်းလေးကိုဖြည့်ပြလိုက်တာဖြစ်ပါတယ်ဒီချက်ဖြည့်တယ်လို့လည်းဖြည့်လို့ရပါတယ်ကဲဒါဆိုရင်ဒီကျတော့ကပကံခင်မှာရှိခဲ့တဲ့အကြောင်းအရာတွေကိုပကံခေလူနေမှုဘဝတွေစီးပွားရေးအခြေအနေတွေပကံနိုင်ငံတော်ဘာကြောင့်တိုးတက်ခဲ့တိုးတက်ပြီးတော့စီပင်ခဲ့တာလဲပကံနိုင်ငံတော်ဘာကြောင့်တည်တံ့ခဲ့တာလဲပကံခေမှာဘလို့စာပေရင်ကျင်းမှုတွေထွန်းကားခဲ့တယ်လဲနောက်ပြီးတော့ပကံခေမှာဘလို့ဘိသူကလက်ရာတွေကထွန်းကားခဲ့တယ်လဲဆိုတာကိုလေ့လာခဲ့ပြီးသားပါပြီကဲဒါဆိုရင်လေ့ကျင့်ခန်းလေးလေ့ကြည့်ရအောင်ကဲနောက်ထပ်စာပိုင်းလေးထပ်ပြီးတော့ဖတ်ကြည့်အဲ့တော့ပကံနိုင်ငံတော်နောက်ဆုံးပကံနိုင်ငံတော်နောက်ဆုံးအခြေအနေဘလို့ဖြစ်သွားတယ်လဲဆိုတာကိုကြည့်ရအောင်ပကံနိုင်ငံတော်အင်အားကျဆင်းသွားပြီအဲ့တော့ပကံနိုင်ငံတော်ရှိရတည်တန်းခိုင်မြဲတဲ့အစဉ်ကြာမြင့်စွာတည်တန်းခိုင်မြဲခဲ့တဲ့စတိုင်းသားစစ်လုံးညညမှုတွေရှိခဲ့တယ်။အဲ့ဒီကြောင့်တော့လည်လာပြီးသားဆိုရင်ပကံနိုင်ငံတော်ကနောက်ဆုံးကြတော့အင်အားကျဆင်းလာတယ်။ဘာလို့အင်အားကျဆင်းသွားလဲ။လောက်စီရင်တိုးတက်ခဲ့တဲ့ပကံနိုင်ငံရဲ့ဘာလို့ဘာကြောင့်လို့မလို့
အင်းအားကျဆင်းသွားလဲဆိုတာကိုဒီချိန်ကိုလေ့လာကြည့်ရအောင်။အနောက်ယထာမင်းနဲ့ကျဆင်းသားမင်းတို့ထူထောင်ခဲ့တဲ့ပကံနိုင်ငံတော်ကတဲ့ပကံခေတ်နောင်ကာလမှာတိုင်းပြည်အုပ်ချုပ်တဲ့မင်းတွေရဲ့အုပ်ချုပ်ရေးအငြိပြင်းညံ့ပြင်းမှုကြောင့်ပုံကံထွားကြမှုများပေါ်ပေါက်ခဲ့ပြီးပြည်ပမှမွန်ဂိုတို့ဤကျူးကျော်မှုများခံခဲ့ရသည်။ပြည်တွင်းမငြိမ်မသက်မှုနှင့်အတူစီးပွားရေးကျဆင်းခဲ့ရသည်။ချမ်းညီနောင်သုံးကလည်းပုဂံနှင့်အပြိုင်မြို့ပြနိုင်ငံများတည်ထောင်ခဲ့သည်။ထို့ကြောင့်ပုဂံနိုင်ငံတော်သည်စီလုံးမှုပြိုပွဲကတဖြည်းဖြည်းအင်အားကျဆင်းသွားခဲ့ရသည်။ကဲအဲ့တော့ပုဂံနိုင်ငံတော်ဘာကြောင့်အင်အားကျဆင်းခဲ့ရလဲဆိုရင်တဲ့ပုဂံနိုင်ငံတော်စပြီးတော့တည်ထောင်ခဲ့ရတာကအနော်ရထာမင်းနဲ့ကျဆင်းသားမင်း။အဲ့တော့အနော်ရထာမင်းနဲ့ကျဆင်းသားမင်းထူထောင်ခဲ့တဲ့ပုဂံနိုင်ငံတော်ကြီးကခေတ်နောက်ပိုင်းမှာတဖြည်းဖြည်းနဲ့တိုင်းပြည်အုပ်ချုပ်လာတဲ့မင်းတွေရဲ့အရေးချင်းညံ့ဖြစ်တာတွေနောက်ပြီးတော့သူတို့အရေးချင်းညံ့ဖြစ်တော့တခြားလူရပုံကန်ထားကြလာရရှိခဲ့တယ်။ပြည်ပကမွန်ဂိုရီရဲ့ကျူးကျော်မှုကိုလည်းခံရတယ်။တိုင်းပြည်ကလည်းအဲ့လိုဖြစ်လာတော့တိုင်းပြည်ကလည်းမငြိမ်မသက်ဖြစ်လာပြီးတော့တိုင်းပြည်ရဲ့မငြိမ်မသက်တော့စီးပွားရေးကလည်းကျဆင်းလာတယ်။အဲ့ဒီစီးပွားရေးကျဆင်းလာတဲ့အချိန်မှာချမ်းညီနောင်သုံးဦးကလည်းပုဂံမျိုးနဲ့အပြိုင်ပုဂံနိုင်ငံနဲ့အပြိုင်မျိုးပြနိုင်ငံတွေထူထောင်ပြီးတော့သူတို့ကအပြိုင်ဖြစ်လာတယ်။အဲ့ဒါကြောင့်မလို့ပုဂံနိုင်ငံတော်ကတိုင်းသားတွေကစီလုံးညီညွတ်မှုတွေပြိုကွဲသွားပြီးတော့တဖြည်းဖြည်းနဲ့ပုဂံနိုင်ငံရဲ့အင်အားကလည်းလူမှုရေးရောစီးပွားရေးရောတိုင်းပြည်ရေးရောမငြိမ်မသက်ဖြစ်ပြီးတော့အင်အားကျဆင်းခဲ့တာဖြစ်ပါတယ်။ကဲ။ဒါဆိုရင်ပုဂံနိုင်ငံတော်ဘာကြောင့်အင်အားကျဆင်းလဲအကြောင်းကိုလေ့လာပြီးသားပြီဆိုရင်နောက်ကမေကုံးလေးပုဂံနိုင်ငံတော်အင်အားကျဆင်းခဲ့ရတဲ့အကြောင်းရင်းတွေကဘာတွေဖြစ်မဲ့ထင်တယ်လဲ။အင်အားမကျဆင်းအောင်ဘယ်လိုလုပ်ရမယ်လို့ပေါ့ထင်ပါတယ်လေ။ကဲတအားတမျိုးအထင်လေးကိုဖြည့်ကြည့်ပါဦး။ကဲအောက်မှာအောက်ကပေါ့ရှင်းမှာပြရတဲ့စာလေးက UNESCO ဆိုတာ UNESCO ဆိုတာဘာပြောရလဲဆိုရင်ကွန်းထဲမှာပြပြထားတယ်ကမ္ဘာကူလာသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့အဲ့ဒါကို UNESCO လို့ခေါ်တာအဲ့ UNESCO အဖွဲ့ကညစီဒီကြောက်စာကိုကမ္ဘာမှတ်တမ်းဝင်အမွေအနှစ်ဖြစ်နေ2015ခုနှစ်မှာအသိအမှတ်ပြုခဲ့တာဖြစ်တယ်တော့ပုဂံနိုင်ငံရဲ့ခြေဟောင်းယဉ်ကျေးမှုပုဂံနိုင်ငံမြန်မာနိုင်ငံရဲ့ခြေဟောင်းယဉ်ကျေးမှုမျိုးဖြစ်တဲ့ပုဂံမျိုးကို2019ခုနှစ်မှာကမ္ဘာအမွေအနှစ်စာရင်းဝင်မျိုးဖြစ်လာခဲ့ပါတယ်အဲ့တော့ UNESCO ကညစီဒီကြောက်စာကိုကမ္ဘာမှတ်တမ်းဝင်အမွေအနှစ်ဖြစ်နေသတ်မှတ်ခဲ့တာက2015ခုနှစ်မှာပုဂံမျိုးကိုကြတော့ကမ္ဘာအမွေအနှစ်စာရင်းဝင်မျိုးကိုဖြစ်သတ်မှတ်ခဲ့တာက2019ခုနှစ်မှာသတ်မှတ်ခဲ့တာโอเคအဲ့တော့ဒါကတော့တမျိုးသိအောင်ထည့်ပေးထားတာနောက်တစ်ခုအပေါ်ကပုဂံနိုင်ငံတော်အင်အားကျဆင်းရတဲ့အကြောင်းရင်းတွေကဘာတွေလဲကဲအားစင်ဖြေးလေးဖြေးကြည့်အောင်ပုဂံနိုင်ငံတော်ဘာကြောင့်အင်အားကျဆင်းခဲ့ရတင်လဲဆိုလို့ရှိရင်ပုဂံနိုင်ငံတော်မိခွန်းကနှစ်ခုဘာကြောင့်အင်အားကျဆင်းခဲ့ရလဲဆိုတော့အဖြေလေးကိုဖြေးရမယ်ဆိုရင်ပုဂံနိုင်ငံတော်ပုဂံခေတ်နောက်ပိုင်းမှာတိုင်းပြည်အုပ်ချုပ်တော်မင်းတို့ဤအရေးချင်းညံ့ဖျင်းခြင်းပြည်တွင်းမငြိမ်မသက်မှုများဖြစ်ပေါ်လာခြင်းချမ်းညီနောင်သုံးဦးကလည်းပုဂံနှင့်အပြိုင်မျိုးပြနိုင်ငံငယ်အများကိုတီထောင်လာခြင်းတို့ကြောင့်ပုဂံအင်အားကျဆင်းလာခဲ့တာဖြစ်တယ်။အဲ့တော့အင်အားမကျဆင်းအောင်မလုပ်ရမယ်လို့ဆိုလို့ရှိရင်တိုင်းပြည်အုပ်ချုပ်တဲ့မင်းကြီးကအဲတာဝန်သမီးကလည်းတာဝန်သမီးအဖြေကိုဖြေလို့ရတယ်။ဒီချက်ထင်တာကကြတော့အင်အားမကျဆင်းအောင်ဆိုလို့ရှိရင်တိုင်းသားစီလုံးညညရေးကိုအတီးကထားပြီးတော့လှုပ်ဆောင်ရမယ်။ဟုတ်ပြီနော်။အဲ့တော့တိုင်းသားစီလုံးညညမှုရှိမှသာလျှင်တိုင်းပြည်ရဲ့အစည်းအဝေးလေးလည်းကောင်းမယ်။စီလုံးညညမှုကြီးလည်းကောင်းစွာရနိုင်မယ်ပေါ့။အဲ့တော့အဓိကကတော့စီလုံးညညမှုရှိဖို့ကအဓိကလို့ထင်ပါတယ်။အဲဒါဆိုရင်အင်အားစီလုံးညညမှုရှိမယ်ဆိုလို့ရှိရင်တိုင်းပြည်ရဲ့အင်အားလည်းကျဆင်းစရာအကြောင်းမရှိဘူး။မြို့ပြနိုင်ငံတွေလည်းပေါပေါက်လာစရာအကြောင်းမရှိဘူး။ဒါဆိုရင်တိုင်းပြည်ရဲ့စီးပွားရေးလည်းကျဆင်းမှာမဟုတ်ဘူး။ Okay အဲ့တော့အဓိကကတော့စီလုံးညညရေးလို့ရှိရတော့ထင်ပါတယ်။တောက်သမီးကိုလည်းကိုထင်တဲ့အထင်ကိုအင်အားမကျဆင်းအောင်ဘယ်လိုလုပ်ရမလဲဆိုတာကိုဖြည့်ကြည့်ကြပါဦး။ Okay အဲ့တော့ဒီချက်ကိုလေ့ကျင့်ခန်းလေးဖြည့်ကြည့်အောင်။လေ့ကျင့်ခန်းမှာဆိုရင်အဘ ారో ကိုရှင်တွဲပါဖရားဇီဒီကဲအဲ့တော့သူပြရတာဖရားပုံတော်တွေဖရားဇီဒီတွေပြထားတယ်နောက်ပြီးတော့အဲ့ဒါကိုခေဥမှုခေလဲခေနှောင်းဆိုပြီးတော့တာဟုတ်သမီးတို့ကဖွဲပေးရမှာဖြစ်ပါတယ်ဘယ်ဖရားဇီဒီကခေဥလဲဘယ်ဖရားဇီဒီကခေနှောင်းလဲဘယ်ဖရားဇီဒီကခေလဲလဲဆိုတော့ဖွဲပေးရမှာဒါလေးကိုဖြည့်ကြည့်မယ်ဟုတ်ပြီနော်အဲ့တော့ဒီအပေါ်ဆုံးကဖရာကဗာလဲဆိုလို့ရှိရင်အပေါ်ဆုံးမှာရှိတဲ့ဖရာကကြတော့ဘယ်ဖရာလို့ပြောလဲမဆိုတော့သူကပြစ်စီရာ၅ဆင့်ချီရဲ့ဖရာကြီးဟုတ်တယ်နော်အဲ့ဒါဆိုပြစ်စီရာ၅ဆင့်ချီရဲ့ဆိုအဲ့ဒီဖရာကတော့ခက်လေကိုဖရာကြီးဖြစ်ပါမယ်အဲ့ဒါကတော့ခက်လေကိုဖရာကြီးပေါ့နော်ကဲနောက်တစ်ခုဒုတိယတစ်ခုကဖရာကြီးဆိုတော့သူကကြတော့ခင်နောင်းကူပြရဖြစ်မယ်ပြစ်စရာ3ဆင့်ရှိရဲ့အတွင်းပိုင်းနဲ့အပြင်အလင်းမောင်ယူပုံလဲ꿰ပြရဲအဲ့တော့ဒါကတော့ခင်နောင်းကူပြရဖြစ်ပါတယ်ဒီအောက်ဆုံးဟာကတော့ဒုတယ်လဲ
ဒုတိယကကြတော့နှိမ့်ရယ်နှိမ့်ပြီးရခါကြတော့ပြစ်စရာက၃ဆင့်ရှိပြီးတော့ခေါင်းလောင်းပုံဇီတီဖြစ်တယ်ကဲအဲ့တော့ဒါကတော့ခေဦးဂူဘရားဖြစ်ပါတယ်ကဲလို့လေးချင်တဲ့လိုက်ပါတယ်ကဲဒါဆိုရင်ရမယ်နော်ကဲအဲ့ဒါဆိုရင်ဒီကျင်ကဏ္ဍတစ်ခုဆက်ကြည့်အောင်နောက်တစ်ခုကတော့နံပါတ်2အောက်တင်ပေးထားသောပုဂံနိုင်ငံတော်အကြောင်းကိုအတန်းပေါ်များနဲ့အတူဆွေးနွေးပါတဲ့ဆွေးနွေးပြီးနောက်အကြောင်းအရာများကိုအချင်းချုပ်ရေးပါဆိုအကြောင်းအရာ၃ခုပေးထားရဲပုဂံနိုင်ငံတော်ထူထောင်ခြင်းပုဂံနိုင်ငံတော်တိုးတက်လာခြင်းပုဂံနိုင်ငံတော်အင်အားကျဆင်းလာခြင်းဆိုပြီးခေါင်းစဉ်၃ခုရှိမယ်အဲ့တော့ပုဂံနိုင်ငံတော်ထူထောင်ခြင်းအကြောင်းတငယ်ချင်းတွေနဲ့ဆွေးနွေးမယ်ပုဂံနိုင်ငံတော်တိုးတက်လာခြင်းအကြောင်းတငယ်ချင်းတွေနဲ့ဆွေးနွေးမယ်ပုဂံနိုင်ငံတော်အင်အားကျဆင်းလာခြင်းရဲ့အကြောင်းကိုတငယ်ချင်းတွေနဲ့ဆွေးနွေးမယ်ဆွေးနွေးပြီးတော့တအားသမီးကအဲ့ဒါကိုအချင်းချုပ်ပြီးတော့ရေးပြရမှာဖြစ်တယ်။အချင်းချုပ်ဆိုတာစာရေးအများကြီးရေးစရာမလိုဘူးအဓိကအချက်တွေပဲပါရမယ်။အဲ့တော့အဓိကအချက်တွေပါရထည့်ရေးပြရမလဲဆိုတာတစ်ချက်ပြပြရမယ်။ပထမအဦးဆုံးနံပါတ်ကကြီးကပုဂံနိုင်ငံတော်ထူထောင်ခြင်းမှာဆိုရင်အချက်၄ချက်ကအဓိကပါရမယ်။ဘာလဲဆိုရင်စတင်အရှိချပုံပုဂံနိုင်ငံမှာစပြီးတော့အဲ့စပြီးတော့အရှိချတဲ့နေရာပေါ့နော်။အဲ့စတင်အရှိချပုံရဲ့ဒုတိယအချက်ကပုဂံနိုင်ငံတော်ထူထောင်ရဲ့ရွေးချယ်ခဲ့သည့်ဒေသတတိယအချက်ကပုဂံမျိုးကိုမြေတို့တိဆောက်ခဲ့ပုံဆိုတဲ့အကြောင်းအရနောက်တစ်ခုကထိုဒေသကိုရွေးချယ်ရတဲ့အကြောင်းရင်းပုဂံမျိုးကိုအဲ့ဒီဒေသမှာညောင်းဒေသမှာတည်ခဲ့ရနော်အဲ့ညောင်းဒေသမှာဘာကြောင့်တည်မယ်လို့ရွေးချယ်ခဲ့လဲဆိုတဲ့အကြောင်းရင်းအဲ့ဒီအကြောင်းအရ၄ခုကိုပါအောင်ထည့်ပြီးတော့ဒါကသမီးတို့ကအဲ့ဒါလေးကိုအချင်းချုပ်ပြီးတော့ရေးသားပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်အဓိကအချက်အဲ့ဒီလေးချက်ပါရပါမယ်နံပါတ်ခါဝေးရကြောင့်ပုဂံနိုင်ငံတော်တိုးတက်လာခြင်းကနငနောတိုးတက်လာခြင်းအကြောင်းမှာဆိုလို့ရှိရင်စီးပွားရေးအုပ်ချုပ်ရေးတိုင်းပြည်စည်းလုံးညီညွတ်မှုယဉ်ကျေးမှုအဲအဲ့ဒီအချက်၄ချက်အဓိကထားပြီးတော့ပါရမယ်အဲ့ဒါလေးတွေကိုစာချောင်းလေးတွေစီပြီးတော့တောက်သမီးကစီးပွားရေးအခြေအနေဘယ်လိုရှိလဲအုပ်ချုပ်ရေးဘယ်လိုရှိလဲတိုင်းပြည်စည်းလုံးညီညွတ်မှုဘယ်လိုရှိလဲယဉ်ကျေးမှုအခြေအနေကဘာလဲဆိုတာကိုအဲ့ဒါလေးကိုစာချောင်းစီပြီးတော့ရေးပြရမှာဖြစ်ပါတယ်နောက်တစ်ခုကပုဂံနိုင်ငံတော်အင်အားကျဆင်းလာခြင်းအဲ့ဆိုရင်ပုဂံနိုင်ငံတော်ကဘာကြောင့်အင်အားကျဆင်းလာတယ်လဲဆိုတဲ့အကြောင်းအရာလေးကိုထည့်ပြီးတော့ရေးပြရမှာဖြစ်ပါတယ်။ဟုတ်ပါမျိုးဒါဆိုနံပါတ်1လေးရမယ်နော်။ကဲဒါဆိုနံပါတ်3။နံပါတ်3ကကြတော့ပကံခိရင်ကျေးမှုအကြောင်းအရာတွေကိုအုပ်စုလိုက်စနေပါတဲ့။စနေပြီးနောက်ထိုရင်ကျေးမှုပေါ်တင်းထင်မြင်ချက်ကိုရေးပါဆိုတော့ပကံခိမှာဘယ်လိုရင်ကျေးမှုတွေထွန်းကားခဲ့တယ်လဲဆိုတာကိုတငယ်ချင်းနေနဲ့စနေမယ်။စနေပြီးလို့ရှင်အဲ့ဒီစနေရတဲ့အကြောင်းအရာကိုပြန်ပြီးတော့ကိုကပကံခိမှာထွန်းကားခဲ့တဲ့ရင်ကျေးမှုအကြောင်းအရာတွေကိုဘယ်လိုထင်တယ်လဲဆိုတဲ့ထင်မြင်ချက်လေးကိုပြောပြပြရမှာအဲတော့တယောက်နဲ့တယောက်ကထင်မြင်ချက်ကတူမှာမဟုတ်တဲ့အကြောင်းမလို့ဒါလေးရောကိုပါသူကိုငွေချင်းနေနဲ့ဆွေးနွေးပြီးတော့ပြရမှာဖြစ်ပါတယ်ဒါလေးကိုဖြည့်ကြည့်ထားကြပါโอเคဟုတ်ပါပြီဒါဆိုရင်ဒီချက်ရဲ့သင်ခန်းစာကတော့ဒီနေ့ဒီလောက်ပါပဲဒီချက်တို့အဲတော့ပုဂံခေစတင်ပေါ်ပေါက်လာတဲ့ပုံပုဂံခေဆက်လက်ပြီးတော့တိုးတက်လာတဲ့ပုံပုဂံခေမှာစီးပွားရေးအခြေအနေဘယ်လိုရှိရဲလူမှုရေးအခြေအနေဘယ်လိုရှိရဲဘယ်လိုစာပေမျိုးတွေထွန်းကားခဲ့ရဲပြီးသူကလည်းရာကဘယ်လိုရှိခဲ့ရဲဒါလေးကိုပုဂံခေကဘယင်နေရဲ့အရေးချင်းတွေကိုလည်းလေ့လာခဲ့ပြီးသားပြီ။တိုင်းပြည်စီလုံးညီညွတ်မှုဘာတွေလှုပ်ဆောင်ခဲ့လဲဆိုတာကိုလည်းလေ့လာခဲ့ပြီးသားပြီ။ပုဂံခေတ်မှာဘလို့တိုင်းရင်းသားတွေစုပေါင်းနေနိုင်ခဲ့ကြလဲဆိုတဲ့အကြောင်းကိုလည်းလေ့လာပြီးပြီ။နောက်ပြီးတော့ပုဂံနိုင်ငံတော်ကြီးဘာကြောင့်အင်အားရော့တာလဲဆိုတဲ့အကြောင်းကိုလည်းလေ့လာခဲ့ပြီးသားပြီ။ဆိုတော့ဒီချက်ရဲ့သင်ခန်းစာကတော့ပုဂံခေတ်အကြောင်းလေးကိုလေ့လာလို့တာဝန်သမီးတို့နဲ့အတူတူလေ့လာဆင်းလို့ပြီးသားပါပြီ။အဲတော့တာဝန်သမီးတို့လည်းပုဂံခေတ်ရဲ့အကြောင်းကိုအများကြီးသိရှိခဲ့သူတော်များသိပြီးသားပြီလို့ထင်ပါရဲ့။ကဲဒါဆိုရင်တာဝန်သမီးတို့နောက်ကြလို့ချင်းဖေဖေမေတို့ကိုကိုမမတွေနဲ့အတူတူမိသားစုတွေနဲ့အတူတူပုဂံအောင်သွားပြီးတော့အားလည်းရက်တွေမှာအဲလေလာရေးခီးတွေအလက်ပက်ခီးတွေဖျားပူးတွေသွားပြီးတော့တည်တည်ကြကြပုဂံနိုင်ငံရဲ့ပုဂံနိုင်ငံမှာဘလို့ပုဂံခေတ်တုန်းကဘလို့စပီးဘလို့ယဉ်ကျေးမှုတွေဘလို့လူနေမှုဘဝတွေထွန်းကားခဲ့တယ်ဘလို့အုပ်ချုပ်ရေးစနစ်တွေရှိခဲ့တယ်ပညာရေးစနစ်တွေဘလို့ရှိခဲ့တယ်စပီးဘလို့စပီးမျိုးတွေကထွန်းကားခဲ့တယ်ဘလို့စပီးပုံစံတွေကဘလို့မျိုးတွေလဲနိုင်ငံစည်းရေးပကြီးတွေကဘလို့ရှိလဲဆိုတာကိုတားပြီးတော့လေ့လာကြပါအောင်เนาะโอเคအဲ့တော့ဒီချက်ရဲ့သင်ခန်းစာလေးကိုအဆုံးထိလိုက်ပါပြီးတော့လေ့လာပေးခဲ့ကြတဲ့စနစ်ပေးခဲ့ကြတဲ့တာဝန်သမီးတို့ကိုဒီချက်ကကျေးဇူးအများကြီးတင်ပါတယ်တာဝန်သမီးတို့အားလုံးကျမချမ်းသာကြပါစေဒီချက်ရဲ့သင်ကြားမှုဒီချက်ရဲ့တရားမှုနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတာအကြံပြုကြတာဖြစ်စေဒီချက်သင်ခန်းစာနဲ့ပတ်သက်ပြီးတော့မေးမြန်းကြတာဖြစ်စေဒီချက်ရဲ့ဘိုင်ဘာနံပါတ်3964963656ကိုဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်တာဝန်သမီးတို့အားလုံးကိုဒီချက်ကကျေးဇူးအများကြီးတင်ပါတယ်တာဝန်သမီးတို့အားလုံးကျေးဇူးချမ်းသာကြပါစေပညာနဲ့ချီးဖြစ်ကြပါစေချင်း